ကယားပြည်နယ်မှာငွေတောင်အခြေဆိုင်1392တက်ထဲမှာလက်နက်ကြီးကြီးပေါက်ကွဲတာသူ့မှာသူပေါက်ကွဲတာဘာလို့လဲအဲ့လက်နက်ကြီးတွေပေါက်ကွဲတာကဓာတ်ဆီဆိုင်မီးလောင်တာတဲ့ဆိုတယ်ဓာတ်ဆီဆိုင်မီးလောင်တာတဲ့ဆိုတယ်ဓာတ်ဆီဆိုင်မီးလောင်တာကဖြစ်ပြေးလို့တွားလို့လွတ်သေးတယ်လက်နက်ကြီးတွေပေါက်ကွဲတာကစဉ်းစားကြည့်ဂျပန်နိုင်ငံကိုအနုမြုပ်ပုံကျဲချသလိုပဲအကုန်သေးမှာအခု1392နားကားပြီဝက်လေဘူးသူတို့လက်နက်တွေကပဲသူတို့ကသူတို့ပြန်ပောက်ခွဲအခုသူတို့ကသူတို့သေကြတယ်အများကြီးပဲတယောက်မှတော့ရှင်းမှာမဟုတ်ဘူးတယောက်မှတော့ရှင်းမှာအဲ့ဒါဝက်အကြီးကြီးလေတာပေါ့နော်နောက်တစ်ခုကတကယ်စားတတ်ပြီးတဲ့ဆရာတော်ကြီးတွေလည်းပြောကြတယ်ဝဏီလေးစားတဲ့တန်ဃာတော်တွေလည်းပြောကြတယ်ဖះနဲ့ငွေနဲ့ဘာမှမဆိုင်ဘူးဖះနဲ့ရွှေနဲ့ဘာမှမဆိုင်ဘူးအရာဘုဖះကိုရွှေတွေလှူကြငွေတွေလှူကြအဲ့ဒီရွှေတွေဘသူ့အတွက်ဖြစ်လဲအင်္ဂလိပ်လက်ထက်တုန်းကဆိုအင်္ဂလိပ်အတွက်ဖြစ်တာပေါ့အင်္ဂလိပ်ကမြန်မာတနိုင်ငံကဖရားတွေကရွှေတွေယူသွားတာအများကြီးရတယ်ဂျပန်လက်ထက်ကဂျပန်နေရတာပေါ့အခုလွတ်လည်ရပြီနှစ်ပေါင်း80ကျော်ပြီ85နှစ်တောင်ပြီးတော့တက္ကရွှေတွေလှူကြပြန်ရောဖရားကိုငွေတွေလှူကြပြန်ရောဖရားနဲ့ရွှေနဲ့ဘာမှမဆိုင်ဘူးဖရားနဲ့ငွေနဲ့ဘာမှမဆိုင်ဘူးအဲ့ဒီ85နှစ်လုံးလှူထားတဲ့ရွှေတွေငွေတွေအခုဘသူရသွားလဲဖះရတာမဟုတ်ဘူးဗျခင်ဗျားတို့အဲ့ဖះကိုပတ်စံနေရွှေတွေငွေတွေလှူနေတာအစိပ်ပင်ရင်လောင်းတာနဲ့တူတူပဲအာနာရှင်တွေလက်ထဲရောက်သွားတာခင်ညွတ်လက်ထက်တုန်းကဆိုရင်မြန်မာနိုင်ငံရဲ့တကိုးကြီးဖះတွေအကုန်လုံးကိုခင်ညွတ်ရဲ့ထောက်လန်းကြီးတွေအကုန်ထားထားတာအဲ့ဒီကရတဲ့ရွှေတွေငွေတွေအကုန်လုံးကိုဘိုးဘန်ထဲကိုထည့်တာအမေစုလက်ထက်တုန်းကပြောတယ်မလားတချို့ကဖះကငွေတွေကိုယူသုံးပြီးတော့ပြည်သူတွေအတွက်ကိုပစ်ဆေးဝယ်လိုက်အဲတစ်ဖက်ကပြန်ပြောတယ်ဖះပစ္စည်းအစိတ်တိမသုံးကောင်းဘူးအမေစုလည်းမသုံးခဲ့ပါဘူးမသုံးခဲ့ပါဘူးဒါပေမဲ့အဲ့ဒီ85နှစ်လုံးခင်ဗျားတို့ဗုဒ္ဓဘာသာတွေလှူထားတဲ့ရွှေတွေငွေတွေကိုနေဝင်းလည်းသုံးခဲ့တာပဲတန်းရွှေလည်းသုံးခဲ့တာပဲစောမောင်လည်းသုံးခဲ့တာပဲသိမ့်စိန်လည်းသုံးခဲ့တာပဲအခုမင်းအောင်လှိုင်လည်းသုံးခဲ့တာပဲအာနာသိမ့်ပြီးမကြဘူးရွှေတော်ဘုရားကြီးရဲ့ရွှေတွေကိုအကုန်ခွာချပြစ်တာမင်းအောင်လှိုင်ပဲစဉ်းစားကြည့်ခမားတို့ကတလွဲစပင်ကောင်းပြီးတော့ဘုရားတွေကိုရွှေလိုက်ချထုံးဖြူဖြူဘုရားဟူတာကိုယ်ကိုယ်စမ်းပါအဲ့ဒါအာနယ်ကင်းတယ်အဲ့ဒါအပြစ်ကင်းတယ်အဲ့ဒါရင်ထဲနှလုံးသားထဲမှာလည်းကြည်လင်တဲ့ပိုပြီးအရဟံကုံတော်ပူရတယ်။ထုံးတုတ်ထားတဲ့ဘုရားပဲဖြစ်ဖြစ်ရွေချထားတဲ့ဘုရားပဲဖြစ်ဖြစ်ကိုယ်ရင်တဲ့နှလုံးသားထဲမှာအပူတော့ကမှမငြိမ့်ဘူးဂုံတော်မှမပွားနိုင်ဘူးဆိုရင်ဘာကုသူမှမရအောင်ဘာကုသူမှမရအောင်အခုမရအောင်လိုက်ကောင်းစားတာပဲလေညီမနိုင်ငံကဘုရားတွေကိုလှူထားတဲ့ငွေတွေဘိုးဘန်နဲ့အကုံရောက်မရအောင်လိုက်အကုံသုံးအဲ့ဒီပတ်စံဒီပမာလဲလို့မင်းမရှိတော့ဘူးဒါပေမဲ့ကဏ္ဍသင်္ချာအနေနဲ့တော့ရှိလိုက်တယ်ရှင်ဘုံဘုရားကြီးရဲ့ပတ်စံဘယ်လောက်ရှိပါလဲဆိုပြီးကဏ္ဍသင်္ချာအနေနဲ့တော့ရှိတယ်ပတ်စံမရှိတော့မဲအောင်လိုက်သုံးပလိုက်ပြီအဲ့ဒီပတ်စံဒီနဲ့လက်နက်တွေဝယ်ပြီးအခုပြည်သူကိုဘုံကျဲနေတာပဲဒါကြောင့်ထုံးဖြူဘုရားပဲသူ့ဘုံနေပါစေရွှေတွေမချစမ်းပါနဲ့အဲ့ဒီရွှေတွေကခင်ဗျားတို့အတွက်ဘုံဘုံနေအကြည်စံနေဖြစ်ကုန်နေအဲ့ဒါလည်းမမှတ်သေးဘူးဒါကြောင့်ဒီຫນွေဦးတော်လိုင်းကြီးကအရန်ကောင်းတယ်အရန်ကောင်းတယ်ဘာတွေကောင်းလဲဆိုတော့
Tamane Aramagule, Guebia Dware, Baduga, Lugan, Baduga, Luyoma, Dura, Guebia Dware. No? Now, Ludina, Maludina, Rile, Guebia Dware. Now, Badaine, Badaima, Leve. I say a man, a two yoni, Guebia Dware. Amihai gong dware. Pero, di nuevo don la ima, anajini, agolo, miu don, o, piume, buele, piti. Tajo. Riza chalai de luvebia. Yamatanangaluma, chide. Odo, hondo, nuando, macondo, a uwarari, gonogo, riza chalai de luve. Noun, pabono, anagam yamananga ya. Take it. Officially, a semani pituama, yeah. A semani pituama. A young gown. Dajo Payarigo, we luda, shuichara. Anagini gongs on, come out to follow with an to do way. Anagini go cheese and bony, where we done it to do way. Anagini go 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 piantapo, lane, where we done it to do way. To do way. Ari at the diari. Shibo, lobby bono, lobby. Now the hook up. Now, one does your gom, eh, look beauty that in the coupe. Did the ringer, Danny, that don't yell out on sheepy. Time at do lula, go lula, a dim a bum night, dear to Japomunua. Take one of the hair boot. A good Saudi need a chamber, a debutal yard or a board. A good high hanger, my man, online it. See boy, pet. May I like Lena Mauku, where we need a crony? No, Tom in that Pankaray. May I like Lena de where we need a May I like Kamaga see why he paid her a cajaro? Do not mean it. Kamaga see why he lulumiaro. We think we told it lulumia. Arago. Kuru niriga. Chakam lobe in ya. Chakam lobe. Oh, any kuru niriga, they all get it. Tome na go tanga ma pansy like a kajaro. Papa bibio. Pidura a young on at the end of Kube. Second, the adult I get any kuru niri. That I'll beat it out, that I'll beat it out. A gulu pankan do I am a swing. Then we would lay me and be my way, me and Now the guga, a good yakai be nema, they eat it at the end of Kubo. Yakai muslin jama. Second, yeah, moundi yiri pandini. Tabi met to belaube pandi pandi. Taha not on the sent nip yet Pizuluga, ah, long the wall about Wabi. Chintelumiaro Chintelumiaro. Do Chinta get by day? Catch him, Bama Mundi. Catch him, Bama Yakai Mundi. Bama Muslim Mundi. Gain by my money is of you. Sit a guy, illu genie, take it. Balaudi, Eddie Jinha. A man the apiagalis. That town has said the anamadinkin, tigo, bomunu. Sit a guy, a man eating it. Sit down a gay in a sibibis win, sit debaga. Sit down a gay in a sibibis win, sit debaga. Sit down a yakai in sibibis, sit debaga. Throw jink crack at the mouth. Pavono, Bidu, Miyazuga, Yongejara. A kuro. Padu mama yono. Throw below the genie, tete, throw below side wari, tete. Throw is a gari, a pyomi and pick. A gulema, yakai mina go drum, and I'm yakanga go. Tip in it, eh, noodle laima. Yakai mina di. Patama uzo nuudo lanye, lomiao do bine jitiku pielai.
အခုစက်ကောင်စီရဲ့အရေးကြီးတဲ့စက္ကန့်ပေါင်း40ကျော်အေးကတိမ့်ပြီးသွားပြီရခိုင်ပြည်နယ်မှာအခုတာဝန်ချက်နေထင်လဲဥဆိုရင်အရန်ကိုကြောက်လန့်နေပြီသူအဲ့ဒါရခိုင်ပြည်နယ်အောင်မြင်မှုဆိုတော့အခုရခိုင်ပြည်နယ်နဲ့ရိုဟင်ဂျာတွေနဲ့သူလှည့်ပြီးဂျင်းတိုက်ရန်တိုက်ပေးပြန်ပြီမွတ်စလင်ရခိုင်မုံဒီပေါ့ဒါပေမဲ့ရိုဟင်ဂျာတွေကရခိုင်ကိုမမုံတော့ဘူးစစ်တပ်ကိုပဲမုံတာအားလုံးကဘသူကပါဘသူကပါဆိုတာကွင်းကွင်းကွက်ကွက်တီးသွားကြပြီဒါပေမဲ့ဖဖို့တို့ပြည်သူတွေကလည်းအဲ့ဒီစစ်ကောင်စီထဲတဲ့ဂျင်းတွေကိုတတိထားရမှာပေါ့နော်ဖဖို့တို့နောက်တစ်ခုကဒါတရုတ်ပြည်နယ်မှာအာဂတိတိုက်ဖြတ်ရေးအရာရှိအာဂရီတိုက်ဖြတ်ရေးအရာရှိကအခုအာဂရီအမှုနဲ့ပဲတသက်တစ်ယုံထောင်ကြတယ်ဘုန်းတို့ကြားရတာဟာသာကြီးဖြစ်မနေဘူးလားအာဂရီတိုက်ဖြတ်ရေးကောမဒီရဲ့အရာရှိကအခုအာဂရီတိုက်ဖြတ်ရေးအာဂရီနဲ့ပဲတခါသူကထောင်တသက်တစ်ယုံကြတယ်အဲ့ဒါတကယ်တော့ဟာသာဆိုပေမဲ့လို့မဆန်းပြဘူးလောကီလူပေါ်မှာရှိတဲ့နိုင်ငံရေးသမားပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်သင်္ကန်းဝတ်ထားတဲ့ဘုံကြီးတော်မှာဗျာဓမ္မအာရမမကွဲဘူးသင်္ကန်းဝတ်ထားတဲ့ဘုံကြီးတော်ဓမ္မအာရမမကွဲဘူးအဂရီတရားလိုက်စားနေတဲ့ဆိုမှတော့လူဆိုရင်စိုးပွေရမရှိတော့ဘူးပေါ့ဒါကြောင့်ဘုဖို့တို့သင်္ကန်းမဲ့ဝှက်ထားဝှက်ထားဘယ်လိုပုံကူမျိုးပဲဖြစ်ဖြစ်အဂရီတရားသိကြောက်စရာကောင်းတာအဂရီတရားသိကြောက်စရာကောင်းနောက်တစ်ခုကဒါနောက်ဆုံးသတင်းအနေနဲ့နော်မော်ရယ်အလှမယ်ဟန်လေးပေါ့ဘဘုံတို့ຫນွေဦးတော်လည်ကြီးမှာသူနိုင်တဲ့ဘက်ကနေသူပါဝင်ခဲ့တယ်သိတ်ကျေးဇူးတင်စရာကောင်းတယ်ဘီယန်နာမှာစစ်တပ်ကသူ့ရဲ့ passport ကိုအပြောက်ဆိုပြီးတော့ပယ်ဖြတ်ထားတဲ့စည်ရင်းတင်ထားတယ်သူအထိုင်းနိုင်ငံကိုရောက်တော့သူ့ရဲ့ passport ဟာဘလက်ဖြစ်သွားပြီပေါ့ဗျာတရားမဝင်တော့ဘူးအဲ့ဒါထိုင်းနိုင်ငံရဲကဖမ်းဖို့စူးစမ်းခဲ့တယ်အမင်းအောင်လိုင်ကဖမ်းဖို့စူးစမ်းခဲ့တယ်ဒါပေမဲ့ကန်ကောင်းကျင်တော့ UNHCR မှာဟန်လေးကအကူအညီတောင်းထားတာဖြစ်တဲ့အတွက်ကြောင့် UNHCR ကအခုစောက်ရှောက်ပြီးတော့ဖမ်းမခံရတော့ဘူးဖြစ်သွားတာပေါ့ဒါသိဝမ်းသာစရာကောင်းတယ်ဘာဖြစ်လို့လဲဆိုတော့ဘဝလုံးຫນွေဦးတော်လိုင်းကြီးကလာပေါင်း20ရောက်လာပြီလာပေါင်း20ရောက်လာတော့ပြည်သူတွေတချို့တွေတော်တော်များများကကိုယ်နဲ့မဆိုင်တော့ဘူးဆိုပြီးတော့ဖုံရှူနေကြတယ်ဖုံရှူနေကြတယ်